ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာကျောင်းတိုင်း၌15ရက်17လ62ခုနှစ်တွင်ဟောကြားဆုံးမတော်မူအပ်သောတန်ဒိဋ္ဌိကိုနားလည်ပါကအပြုံးအမဲမှကျင်းပုံညအလုပေးတရားတော်ပေးမယ်ဘုရားရှင်ပြောတော့ဘုရားဆောဖြာရှင်ကိုရမေကြီးကဟောတာကသောခတော်ဘုရားဓမ္မလို့ဟောတာဘုရားဓမ္မဆောဖြာရှင်ဓမ္မတရားကိုသူ့ရဲ့ခတော်ကောင်းစွာဟောတာဗာရင်းများဟောတာတော့ဆိုတော့ပဋ္ဌာန်ဟောတာလေဒိဋ္ဌိသမုပ္ပါဟောတာလေသစ္စာကိုဟောတာလေလို့မှတ်ကြပါရရေကူသွန်ဆောင်ပြီးကြလားဒီလေကူပထမဒေသနာဘာသက်ဆိုဆိုတဲ့သုံးခုကိုပြောရခြင်းဒီလူတရားတွေကဖောက်မပြန်တဲ့တရားရှိတယ်။ကျန်တဲ့တရားတွေကဖောက်ပြန်တယ်ဆိုရင်ဖောက်ပြန်ကြတယ်လို့မှတ်ရမယ်။ပထမအကြောင်းကျိုးဆက်တာဘယ်တော့မှဘယ်ပြားမှမဆန်းဘူးမဟုတ်ဘူး။ဒေသနာဘာရှိဖြစ်နေတာဒီဒေခါကာလမှာရပ်ပွင့်လေသူမနမဖြစ်ရင်အစဉ်တိုင်းသွားနေတာပဲမနဖြစ်တဲ့ပုဂ္ဂိုလ်လည်းနိဗ္ဗာန်ရောက်သွားကြတာပဲဆိုလို့ချင်းရပ်ပွင့်လေရှိတဲ့တရားရပ်ပွင့်လေရှိတဲ့တရားဒီကနေ့မှတ်ရမယ်ပါပါဆရာဒါမှဒီကမှန်ဒီတရားတွေကမသိတဲ့တရားလို့မဟုတ်ဘူးဉာဏ်တဲ့တရားတွေကတော့ဘုရားဆင်ခြင်တက်လေဘန္တရားဝင်လာခြင်းဝင်လာလိမ့်မယ်လို့မှတ်ဉာဏ်ရိစ္ဆာသဘုပ္ပသစ္စာကတော့ဘုရားရဲ့ဓမ္မကြီးဒေသမှာမှားတဲ့ဘာသာမသိတဲ့တရားလို့ဘုရားဘာသာမှာမှတ်ရမယ်။ဉာဏ်တရားတွေကတော့ဘာရှိလို့ဘာဖြစ်ဘုမဟုတ်ကလားဆိုတာလာရ။ဘုရားတရားတွေကတော့ဖြင့်မသိနိုင်တဲ့တရားလို့အလုံးမှတ်ကြပါ။ကောင်းနေတာဖြင့်ဘုရားဘာမှမလဲသက္ကာသောဘုရားတရားမျိုးဘဝဓမ္မဆိုဖြစ်တဲ့ကိစ္စကဓမ္မသစ္စာဆိုင်တဲ့တရားသိစ္ဆာသမုပ္ပါဒ်ပြတ်တဲ့တရားအကြောင်းကျိုးအမှန်သိတဲ့တရားသူ့ရဲ့ခါတော့ကောင်းစွာဟောထားတယ်။ဒီလိုကံကိုယ်မကြီးကကောင်းစွာဟောထားတယ်လို့မှတ်ရမယ်။ဒါကံကိုယ်မကြီးကကောင်းစွာဟောထားများတယ်လေ။ရှိပုံရှိနေကိုငါကိုယ်မကြီးကမင်းတို့သိအောင်ပဲဆိုပြီးကြလား။ရှိဖို့ရှိနေတဲ့နာကငါကောင်းစွာဟောတဲ့တည်းကနိဗ္ဗာန်ဆောင်တယ်ဆိုညာတယ်နာယုံမဆောင်ဘူးကွာငင်းရှိမှဆောင်တယ်ဆိုတာကိုလည်းဟောထားပြန်တော့ဘာတော့မေးတဲ့ခါကျလို့ရှိရင်ဗန္ဓေတိကောဗန္ဓေတိကောဆိုတာပထမဝေဒနာပစံကိုရမြင်ပရိစ္ဆေမူဟောထားတဲ့ပရိစ္ဆေကိုသမုပ္ပါကိုရမြင်သစ္စာဟောပြန်လို့ရှိရင်သစ္စာကိုယ်တိုင်မြင်သူကလည်းကိုယ်တိုင်မြင်ပြီးဆိုမှဖြင့်ကိုယ်တိုင်ဆိုရည်ကိုကြီးကိုဆိုသည်လို့ဆောင်တဲ့တော်မှာဉာဏ်မြင်ကိုဆိုသည်ကိုယ်တိုင်မြင်ဆိုတာပါဉာဏ်မြင်ဒါပဲသူရဲ့ချက်ချင်းဟောဒါဖြင့်မန္တေတိသောသမ္မံပတိတဘောကိုယ်တိုင်မြင်ကျေစပါလို့အာလုံးမြင်လို့ရသမ္မံကိုတိုက်တွန်းသူများပြောစာပြောနဲ့မြင်တာကိုသူများတို့နိဗ္ဗာန်ရောက်လိမ့်မယ်မောင်းမယ်မြတ်စွာဘုရားရှင်မာပိဋကသံဃာရှင်ဗိဋကမြင်ငါမသိပါဘူးကွာသိချာဟောဗိဋကမြင်နဲ့နိဗ္ဗာန်ရောက်မယ်ပုတ်ထီလာရောက်လို့ပါပါတည်းကလုံတော့ပါပါပါဒီကရမြင်တဲ့နိဗ္ဗာန်ရောက်မယ်ရှင်ဖြင့်ဘုန်းကြီးတို့ကဓမ္မတွေပုတ်ထီလာကြီးဟာကျောင်းဝန်900ဘဝပေါင်းများစွာကစာချပြေတာဟုတ်သာပြီးဒီကရလာခဲ့တယ်ဒီကရမြင်နေမှုရောက်ခြင်းကိုယ်မြေကြီးအရှင်ပုတ်ထီလာသုတိလာဝတ်ကျန်အရှင်ပုတ်ထီလာအရှင်နိပုတ်ထီလာဒီလိုမျိုးနှုတ်ဆက်လို့ရှိတယ်။ဒီကအမြင်မရှိလို့လားရှိလို့လားလို့မေးလို့ရှိရင်ဒီကအမြင်ရှိတယ်ဆိုတာဘုရားသိတယ်။သံ
ဋ္ဌိကောဆိုတဲ့အမည်ရှိတယ်။ခန္ဓာပေါ်၌ဗန္ဓိတိကောသမ္မံပတ္တိတ္တဘောဆိုတဲ့အမည်မရှိဘူးလို့သုံးဖြည့်ချက်ချက်။မှန်ပါဘူး။ဒါပေမဲ့တရားထုတဲ့ပုဂ္ဂိုလ်များမှာသမ္မံပတ္တိတ္တဘောဆိုတဲ့ရင်ကိုယ်ကမြင်ကိုကြိုးစားပါလို့အလုပ်စဉ်စပေး။မှန်ပါဘူး။မြင်လို့ဘောကြ။မှန်ပါဘူး။ဗာမြင်တယ်ဘုရားဘုရားဘုရားဆိုတာကိုယ်ကြီးကမျက်လုံးကအမြင်လို့မဆိုလို့ဘုရားဆိုတာဒီကားလို့ဆိုရင်မှန်ပတ်တည်တာပါမှန်ကိုယ်တိုင်းမြတ်ဉာဏ်ကိုယ်တိုင်းမှားလိုက်တာဘုရားဉာဏ်နဲ့မြင်ရမယ်လို့ဆိုတော့ကြောင့်မျက်လုံးအမြင်နဲ့နေဖို့မရဘူးမှန်ပါဘုရားငါကြားတယ်မရောက်ဘူးဉာဏ်မြင်တဲ့ခုတော့နိဗ္ဗာန်ရောက်တယ်လို့ဆိုရင်မင်းသိချင်မှာဒါဖြင့်ဒီကံကြီးကဘာခံတာလို့မေးလိုက်တယ်ဒီကံကြီးကပထမခံအကြောင်းကျတဲ့ဆက်ပရိစ္ဆေသမုပ္ပါခံသစ္စာခံရှင်းရဒီကံကြီးကမှပထမခံတာဆိုတာဟုတ်တယ်အကြောင်းကျတဲ့ဆက်ပရိစ္ဆေသမုပ္ပါခံတာဆိုတာဟုတ်တယ်ဒီတဏှာဥပါဒံကဒါဒီသရမဏပဲလဲသွားဒါရီရမဏနာနေပြီးကတော့သောကပရိဒီဝဒုက္ခသောမနာကလာပြန်နာပဲလာပြန်လို့ရှင်သောကပရိဒီဝဒုက္ခသောမနာကအမှုရတဲ့ပုဂ္ဂိုလ်မလာပဲရှင်အဝိဇ္ဇပစ္စယသင်္ခါရပြန်လှည့်တယ်နာပဲသူကတော့လှည့်တာကိုသမဏက၆ကြည့်လို့ရှင်ဩသူခန္ဓာလေးအရှိတရားပဲမှတ်ဒါရင်ပထမဘယ်မှာရှိခန္ဓာမှာရှိပရိစ္ဆေသမုပ္ပါဘယ်မှာရှိခန္ဓာမှာရှိသစ္စာဘယ်မှာသစ္စာနှစ်ပါးဘယ်မှာရှိခန္ဓာမှာရှိဒုက္ခသစ္စာနဲ့မူရသစ္စာဆရာမတေလေးဒီသစ္စာနဲ့ကိုလည်းရှိပါဆရာမတေလေးဒီကလပတ်လို့သစ္စာတစ်ခုလည်းရှိသစ္စာနှစ်ခုလည်းရှိတယ်လို့ငါကလေးသိချာမှတ်ချက်ဆရာမတေလေးသစ္စာနှစ်ခုနဲ့ပါဆရာမတေလေးသစ္စာနှစ်ခုနဲ့လက်နေတယ်ဆိုဘာသစ္စာလဲဆိုတော့ရေစံမူပါစဝိုင်းကြည့်တယ်သိပါဘူး။မူရိယံဒုက္ခလဲနေတယ်ဗျာ။မူရိယံဒုက္ခလဲနေတယ်။လောကံမပြီးတဲ့နေတာ။ရှင်းညာ။ဘာလဲ။လောကံနဲ့မပြီးတဲ့နေတာကိုတရားဓမ္မတွေကနော်တို့မှာဆရာကောင်းတော့မတွေ့လို့လောကံနဲ့မပြီးတာလက်ချက်ရှိတယ်။မူရိယံသစ္စာကလောင်းလောင်းပြီးဒုက္ခသစ္စာကလောင်းတာ။ဒါပဲနဲ့ဒါပဲလည်းနော်လောင်းနဲ့ကြောင်နဲ့လောင်းနဲ့ကြောင်နဲ့လောင်းကြောင်နေများတော့လေလောင်းပြီးပဲပြန်ပြီးခင်ဗျားတို့ကပြောပြန်တယ်။လောင်းတာပြန်ပေါ့။ဒါကဲသံဃာလက်လေဆိုတော့ဘာပါလိမ့်မလို့ဆိုတော့လောင်းနဲ့ကြောင်နဲ့ကိုသာတုတ်ဒီကလာလောင်းနဲ့ကြောင်နဲ့ဖြစ်နေတာကိုသံဃာလဲလေဆိုတာကြပါဘူး။ဘုရားနဲ့ဒုက္ခလက်နေရှင်းပြီတမယာလေရာပါပါဘုရားနဲ့ဒုက္ခလက်ရတယ်ဘုရားနဲ့ဒုက္ခပဲလက်ဘုရားမင်းတို့ပါဒါဖြင့်ဘုရားနဲ့ဒုက္ခလက်နေလက်မှမသိတဲ့ပုဂ္ဂိုလ်ဟာတန်ဖြည်းဖြည်းပေါ်မဖြစ်ဘူးဘုရားနဲ့ဒုက္ခလက်နေတာကိုလက်မှမသိဘူးဆိုတော့ရှင်းရှင်းမူရရကိုလည်းသူကြားရမယ်လို့မသိဒုက္ခကိုလည်းပြင်းញံပိုင်းချရမယ်လို့မသိမသိတော့ဆိုသူမသိနေနေတာကိုလို့သင်္ခေတ်ချက်မှန်ပါဗျာမသိတော့သွားမသိနေရတာအဲမင်းတို့ကမသိတဲ့ပုဂ္ဂိုလ်တွေပြင်းနေတော့ဟောဒီဘဇေယံကတောင်းရှင်ဒီတို့တက်တို့တက်လာခြင်းဓာတ်ချမ်းဒီမှာလားဆုံးဒီမှာလမ်းကြောင်းလားချမ်းသာတာလားဆင်းရဲတာလားလို့မေးတော့ဦးသမုဒယသိင်္ဂါကြောင်းဒုက္ခများများရတာကိုချမ်းသာတယ်ခေါ်ကြမှန်ပါသမုဒယများများရှိလို့ဒုက္ခများများရချမ်းသာတယ်ခေါ်ရပါဘူးဒီမှာလို့ဒါချမ်းသာတယ်ခေါ်ကြဒုက္ခများများတိုက်တဲ့ဓာရီနိုင်ဆိုင်နေကျွေးရင်းများရေဒီမှာဆန်းနိုင်လို့ရှိရင်သူရဒုက္ခမှန်ပါဘုရားလည်းရှိတယ်အမှန်တမ်းမှာဒီနေရာကဆိုရင်ဝေးကြည့်မလားဒီနေရာရမြင်တာဘာကဝိုင်းကြည့်မလားဆိုပြီးကြတာဒုက္ခများများရတာများလို့ကလည်းနေရာတဲ့ပုဂ္ဂိုလ်တွေဒ
မှုရရနဲ့ဒုက္ခလက်နေတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဘုန်းကြီးကဓမ္မတွေဒီသမ္မံပဋိတ္တကိုကိုယ်ရမြင်လို့ဆိုဒီစိတ်တပွင့်မှာမပါဘူးမှန်ပါဗျာသမှုရလည်းမလုံးမိပါလားလို့ဘုန်းကြီးပြောဒုက္ခလည်းလုံးကြပါလားဒီတော့မသိလားဆုံးမှန်ပါဗျာဒါကြောင့်ဘာနာတာပါဠိတော်ကြာမသိမသိဆိုတာဘာတော့လဲဉာဏ်ရှိပညာဉာဏ်မရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်ဆိုတာဘာတော့ဆိုမသိတဲ့ပုဂ္ဂိုလ်ဆိုတာဘာမသိတာလဲဆိုသစ္စာမသိတာသစ္စာမသိတယ်ပရိစ္ဆေသမုပ္ပါသိတယ်မသိပါဘူးပဋ္ဌာန်းကျောင်းအကြောင်းကျောဆက်တာလေမသိပါဘူးဘာသာပြန်ခင်ရလို့ဘာမဲဆိုဆံပြေကဘယ်လိုနေရမလဲဘယ်လိုထိုင်ရပါလိမ့်မလို့မေးတော့မသိသွားသွားလို့မသိတယ်လို့ဖြစ်ဖြစ်ကြတာဒါပဲသူများရဲ့ဆံမသိသွားသွားနေလို့မသိတယ်လို့ဖြစ်ဖြစ်ကြတယ်မသိရကဝိဇ္ဇာမသိလို့ဖြစ်ရတာဒီကားလို့သင်ခန္ဓာဝိဇ္ဇာကြောင့်မသိခန္ဓာရုပ်ဖြစ်နေတယ်ရှင်းမသိတာကြောင့်မသိခန္ဓာကြီးဖြစ်ပြီးဒီကရာနေတော့မသိခန္ဓာကြီးရတော့ဘာလို့ဒုက္ခဖြစ်ပါလဲမသိတာကဝိဇ္ဇာနဲ့တဏှာဘောင်းကတော့အခုချဲလဲတယ်လို့ခင်ဗျားတို့ခံနေရတယ်လူမိုက်ဘုတင်ပြီးဒီကရာလူမိုက်အောင်မှဖြစ်ရတယ်နွားလို့ဖြစ်တယ်ဘာများရပြီတို့ဘယ်လိုမျိုးကလည်းထိုင်ခဲ့ရကြုံမေးတော့လူမိုက်နွားသမားနွားသမားအောင်သူနွားဖြစ်ခဲ့ဒါပဲဆိုလူမိတ်နွားကျင်ရတဲ့လူမိတ်ကိုယ်ကငေါမို့ဘာမှမသိဘူးသင်ညာလို့သင်မောင်းမြင်လို့မောင်းခိုင်းနေလို့ခိုင်းဒီလိုမှသူသားရဖို့ငါသားရဖို့ဒီလိုနေခဲ့ရတယ်မဟုတ်လားဒီလိုနေခဲ့ရတယ်ဆိုတော့သင်ညာရုပ်တော့တို့အဖြစ်နောက်တုန်းကဖြစ်တယ်အဖြစ်တော်ဆိုးတယ်အဖြစ်ပဲဟုတ်ပါဆုံးပါဝိဇ္ဇာလေးဆိုတော့လေဝိဒီလေဝိကနေပြီးဒီကလာတဏှာလဲမောင်းမမှာဘူးဝိညာဉ်ကြီးဆိုဆက်ရှင်ကတဏှာလဲမောင်းမမှာမောင်းခိုင်းတော့သံဃာကြီးတယ်နွားတွေကသက်သာမမှာပါလေပါလေဝိညာဉ်ကြီးဆိုပြည့်ရှိခြင်းကတဏှာလဲမောင်းမမှာမောင်းခိုင်းပြီးကသံဃာကြီးတယ်နွားတွေကြောက်မှမသိဘွားမှမသိမယုံနိုင်မှမသိယုံနိုင်မှမသိတခါတိုင်းပြန်ပြီးကြလားရေသေးရိုက်သမောင်းနေမောင်းတွေတွေပြီးအမောဆိုင်သေးလဲသူကတော့အကြိုက်ပဲအဲ့ဒီလိုနေခဲ့ရတယ်ဆိုတာကိုသံဃာရဲမှာဖြင့်ငါစကြာမှာဘုရားစကြာမှာဖြစ်ခဲ့သလားနတ်ကောင်းမှာဖြစ်ခဲ့သလားအခေါ်တာဖြစ်ကြပါလေဖြစ်ရှင်ဒီတိုင်းမှန်ပါဗျာခေါ်ရတာနတ်ဖြစ်ခဲ့တယ်မဖြစ်ခဲ့တယ်သံဃာရှင်ကြီးကဖြစ်တာဆိုတော့ဝိညာဉ်ကြီးဆိုဖြစ်ရှင်တယ်တဏှာမောင်းတော့တဏှာမောင်းမှန်းနဲ့သံဃာခင်းတဲ့နွားတွေကလည်းငဲအိတ်ကောင်းပါပဲ။ငါတခြားစိတ်ကလေးသူတို့မောင်းရင်ငဲလူကောင်းမှုဖြစ်ခဲ့မောင်းရပဲ။အဲ့ဒါခင်ဗျားတို့နောက်ဆုံးဘယ်လိုများတည်ခဲ့ရသလုံးနဲ့ငဲတဲ့အခါကျတော့ဘယ်လိုတည်ခဲ့ကြသလုံးနဲ့ငဲတဲ့အခါကျလို့ရှိရင်ဘယ်နည်းနဲ့ဒီအမောဆိုင်ကြီးကလည်းဝန်ပြီးတည်ခဲ့ကြတာပဲ။ဒီနေ့ဘာမှမသိတာနဲ့ပြင်ညာရတဲ့တဏှာလည်းဥရှိကဝိညာဉ်ဥဏ္ဏကိုကြည့်ကြည့်တာတခါတော့မောင်းလိုက်တာသံဃာကြီးတဲ့နတ်ပြည်မောင်းအဲ့မောင်းချလိုက်တဏှာနေတဏှာအကောင်ထဲဖြစ်ပြီးမောင်းနေဒီလိုကြီးနေခဲ့ရတာခင်ဗျားတို့သံဃာကြီးတော်တလုံးမပိုင်ခဲ့လို့မှတ်ပါဗျာဒီလိုကြီးနေခဲ့ရတာသံဃာကြီးကတော့မပိုင်တော့ဘူး။သံဃာကြီးကတော့တော့မပိုင်တဲ့တွေ့တယ်။ဒီလိုပါပြန်။သံဃာကြီးကလူမယောက်ကနွားဆိုတဲ့သဘောဖြစ်ခဲ့ရတယ်။ဆိုရင်လည်းမင်းတို့မလွဲတော့ဘူး။မလွဲပါဘူး။ဒီကသံဃာကြီးကိုမြဲတော့ကိုယ်တိုင်းလည်းမမြင်ပါဘူး။ကိုယ်တိုင်းလည်းမကြည့်ပါဘူး။သံဃာကြီးကတော့ဘုရားမှန်းလည်းမသိပါဘူး။သံဃာကြီးကိုအတိတ်ပဲလေ။သုတ္တန်ကြီးတို့မသိတော့ဘူးဆိုလို့ရှိရင်ဒီနွားနွားပြန်ပြန်ပါပါဘုရားဒီပြန်ဘာမှညှော်နေပြန်ပါမရှိပါဘူးရှိသေးရဲ့မရှိပါဘူးအခုကိုခင်ဗျားတို့
သာဝနေသင်သာဝတယောက်မွေးလာငါတောင်းမမီးတယောက်မွေးခေါ်လာငါတောင်းမင်းရဲ့ဆုံးနာငါတောင်းတယ်သူကတင်ပေးတင်ပေးရမှာပဲတဲ့ဝိဇ္ဇာကလည်းခါတယ်ဝိဇ္ဇာအရှင်ခင်ကြီးကဒါလေးဝန်ဆုံးမပြောင်းအများတို့ပြုတ်ပြန်တခါညံနေပြိတ်ပေးကြတဲ့ဥဒ္ဓမဏိတို့ကယုံမြားသက်ကူလေးတော်အထက်ထက်ရလာလို့ရှိရင်မောဟမြားများအများတို့ကကိုကိုကိုရှင်းဆောင်လိုက်ပြီမောကောင်းပြီဒီလိုမောမျိုးမွေးစမ်းကြတယ်ဆိုပြီးကြတယ်အများတို့ကလည်းမသုပေါ့ဟာဆိုရကြီးလာလို့မောင်းနေတယ်မောင်းလို့ပကသေးတယ်မမဆရာဘုရားဘုရားဘောင်းမြန်ဝန်ရဲ့အကုန်ထမ်းဆောင်နေလို့ရှိရင်ငါလည်းရပြန်ရှိသေးရဲ့လားခါ့မြတ်ငါတို့အယုံမှန်နဲ့ရှားမှရှားတယ်ဆိုရဲဆိုမကျော်လိုက်ဒီကနေ့ကျတော့ခင်ဗျားတို့ကဲရမင်းတို့မင်းမတရားမှာလူလားမြောက်မရှင်းနေနေအောင်ငါရရဘာသာကလာလိုက်မိုက်ပါရေးနေတယ်အောင်တဲ့ညတို့ကအရင်ကနဲနေနေမြေနဲ့ကြပြီ။အချင်းကလည်းမြေကြလာရှိသေးတယ်။ရှိသေးတယ်။ဥဒ္ဓမံရဲ့ခြေကြီး။အဲဥဒ္ဓမံတို့ရဲ့ခြေကြီးမြေလို့တိကျကံနေတယ်။နောက်တော့ညည့်တယ်။ဘာလို့ရုံးမှန်။မြေ။ဘာလို့ရုံးမှန်။မင်းကဥဒ္ဓမံနောက်ကတရားဓမ္မတွေနင်းပြီ။ရုံးမှန်တော်တော့ဗလာကိုစီစဉ်ပြည့်စုံနေကိုရှိကြောင်နဲ့တော်တော့ဗလာမဖြစ်တော့ဘူးကျေးရစ်ဆက်မလို့ထုတ်ပါဒါဖြင့်ဘုံမကြီးကြီးချက်ဘာစိတ်ပါဘာစိတ်ပါမင်းကြောက်ကြရည်ပါလားဟဲ့မြတ်ကတရားဓမ္မတွေဘယ်နဲ့နေကြလဲရောက်ကြရည်ဆိုတော့ဘောဗလာအဲ့ဒါကဟောပြောတော့ဟောမိုက်ချက်သာမန်နာပေကြခံလို့ညို့ကိုကလုတ်သေးခဲ့ဦးမယ်ကွာသိမချက်လက်မချမ်းနဲ့ဝန်ပြီးသေးလဲဦးမယ်ကွာသူတော်မနဲ့ပြည့်ပါပါဘုရားဆိုပြောပါလေညနေလုံးနဲ့ပြင်မှာဦးညံဒေသံကလည်းနတ်ဆောင်လို့ဖြစ်တယ်ညနေလုံးနဲ့ကြည့်လိုက်ချင်းအယုံမမကပြုံးနေတာပဲပါပါအယုံမမပြုံးလို့ဖြစ်မှာဖြစ်ရတယ်ဘယ်ကနေဖြတ်ငါရဲလို့မသိပါဘူး။ခင်ဗျားတို့။ဒါနဲ့ဒါနဲ့ရှင်နဲ့ကားနဲ့ရှင်နဲ့များနဲ့။ဘယ်ထူလဲ။ထူတယ်မဆိုလို့ပြော။ဘာကြည့်လဲလို့ကမောင်ကဝင်ကြီးကြီးထမ်းနေတာကိုသူကထူတယ်ပြောနေတာ။မှန်ပါဗျာ။ဘာထူတယ်ပြော။ဝင်ကြီးကပါတယ်ဗျာ။အမလေးကမောင်ကြောက်ကြကြည့်ပါလားသူတို့ချင်းမနဲ့။မှန်ပါဗျာ။ဒါခင်ဗျားတို့ကလည်းသူတို့ကတော့ကံစဉ္ညာစရှိတာကိုပြနေတယ်ပြင်းနေတယ်။မှန်ပါဗျာ။ဖြစ်တယ်ဘယ်မှာဖြစ်တာဟုတ်ကဲ့ဟုတ်ပါဘူးဘုရားဘောလာကဘုရားဒီလမ်းကလာဝန်ပြင်းကြည့်လိုက်ကြတော့လို့ရှားထောက်မောနေပြီဒီတိုင်းမှာပြင်းနေပြီလို့ပြင်းရမယ်ဆိုတာလည်းသိကြတယ်ဒီဘုရားမချပဲနဲ့ပြင်းရတယ်သိမချလို့မချနိုင်ပြမှာဘုရားအဲ့ဒါဗံမိတ်ကြီးကောဆိုတဲ့တုံးမပိုင်နဲ့ဆိုဩော်ငါတို့ဒီချင်းဝန်ပြင်းသေးတာကိုပင်ပြင်းချင်းကောင်းတယ်အရုပ်မှန်နေသေးတယ်ဆိုတော့ဗမေကြီးကောဆိုတော့ဒုက္ခသစ္စာအလုံးလုံးနေတယ်ဒုက္ခသစ္စာဗမေကြီးကောမမြင်ဘူးပြောပါဘုရားမမြင်လို့ပြုံးနေကြပါဘုရားမမြင်လို့ပါပြုံးနေကြပြုံးနေကြဘုရားလည်းရောင်းကောင်းနေနေကြတယ်ဘယ်နဲ့များပြုံးပါဘုရားဘာဖြစ်လို့ပြုံးနေမမြင်တော့ဘာမမြင်ရတော့မဲ့တယ်မှာငါကခန္ဓာထဲမှာရှိတဲ့ဒုက္ခသစ္စာကိုသွားမယ်မမြင်သေးဘူးလောက်ကိုင်းနေရတာလဲလှုပ်လိုက်ရွာလိုက်မောလိုက်ပန်းလိုက်ဘာသစ္စာလဲဒုက္ခသစ္စာမထိုင်ရနိုင်ဘူးခဲ့တယ်ကများတော့အယောင်ကလေးရှုလို့ထိုင်ကုန်မနေရဘူးအမှန်တောင်ချိန်မမှမစားရဘူးဆိုတော့ခင်ဗျားတို့ဘုံယူပြီးဒုက္ခသစ္စာများတဲ့ပုဂ္ဂိုလ်ဘုံယူပြီးဘာမှမသိလဲဆိုတော့ဥစ္စာနဲ့ကြောက်လို့ဒုက္ခသစ္စာများတယ်ကဘယ်လိုယူလဲအမှန်တောင်များအတွက်ကတထနထတထချင်းဘုံစားလေသူစိတ်ကြရတာကြွားလို့ဘူးသူစိတ်ကြရတာပါပါလေကြွားလို့ကြွားလို့မေမတ်တာကတော့သေးရနေ
ငါတက်ဒုက္ခဒေသကတော့သိညာနေတယ်ဒါတော့သမန္တကမသတ္တပန်းစားတယ်ဆိုတဲ့အလုပ်ကြီးရှင်ဆိုပြီးတော့မပြုံးနေတယ်ဒီဒုက္ခဒေသသူ့မြေရက်ခတ်တယ်မသိတော့မသိလို့ပြုံးမသိလို့ပြုံးဒါကဒုက္ခရင်းမရတဲ့အခါကျပြီချင်းပြင်းပြင်းပြင်းနဲ့ပြောလိုက်။ကံများမှာကံဖယ်တာဦးတက်တော့။ဒါပြန်ဒုက္ခကြောင့်မနေရမှုရ။အခါဘာဖြစ်တာတော့လို့မဲတော့ဒုက္ခနဲ့နေလို့။ဘာမှမရဘူး။ဘာမှမရဘူး။ဆန်းနိုင်တာနဲ့ဥဒ္ဓမပြု။ဒီသမောကြီးမကျူးနာဘူးဆိုပြီးတော့ရဲချင်းသေးတယ်ကျုပ်ရဲချင်းသေးချင်းဟဲ့ဘယ်လိုပုဂ္ဂိုလ်လဲဘုမဆိုင်ဒုက္ခနဲ့နေလို့သူဆန်းနေတာကများများသူဆန်းနေတာကများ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 ကလည်းမဆန်းရတော့အခုတက်လာပါပါဝါဝါအဲ့ဒီဟာကံကျိုးတွေကမလိုက်တော့သူစိတ်ချင်းမြင်းဘယ်လိုညှိလို့ဆိုတော့ဒီကြောင့်ဒီညဒီဘုရားဒီညဒီမှာအမေဒီဘုရားဒီညဒီမှာဆုဖြင့်ကိုကျိုးလေးကြည့်ပြီးကိုရွတ်တော်မြေရှင်ဘုဘောတယ်လို့မနေဘူးဘုံကြီးတွေကပြောတယ်ဘုမြတ်ကြီးလည်းဆိုတော့ပေါ်ကြဘုံဘောရင်ကျုံးမှာဟုတ်လားဘုံကြီးရင်မဲ့ဒီလိုဘုံဘောတဲ့ပုဂ္ဂိုလ်လည်းသိချင်းဘုံကြီးတဲ့ပုဂ္ဂိုလ်လည်းကျုံးဆိုတော့ဘုမြတ်ရှင်ရံကြရပါ့ဗျာ။အတော်ဆုံးကြီး။ဘုရားတဲ့ဘုရားပါ။သိချင်းတယ်။ဘုကြီးတဲ့ဘုရား။ကျုံးဟမ်။ကျုံးမဖြစ်ရဘူး။မောင်မဘုကြီးလို့ချင်းဒီမင်းဘုရားလို့ဝတ်သေး။ကျွန်တော်ကကျုံးပြီလို့။ဘောပါကြလား။အမှန်နဲ့ရုံးညာ။ကျုံးပြီ။ကျုံးပြီ။ဟမ်။ရှင်ကြီးကလုံးနဲ့ဆိုင်ကွာ။ဘောနဲ့တက်သွင်းသင်ရှိခဲ့ပါလေသဘာဝကဘုရားလုံးနဲ့ဆိုင်လို့လည်းဦးရင်းတို့ကြီးတော်တော်ကြီးနောက်ထပ်ဆိုင်ပါအောင်ဆိုရင်သေရင်ကြံတယ်ဘုရားကလည်းသိတယ်လားပြောပါလေမှန်ပါဘုရားဝင်ကြည့်တဲ့ဘုရားကလည်းနေလေးရှိဘုရားဝင်ဆန်းရတဲ့ဘုရားသိတယ်ဘယ်မှမင်းရကျုပ်ကျုပ်ဘယ်မှမင်းရကျုပ်ကျုပ်ဘယ်မှမင်းရဲနာမပန်းနော်။ဒါပြန်နဲ့ဒါသနေတွေကဆိုတဲ့ကိုရင်သစ္စာမြင်ရလားမမြင်ဘူး။မမြင်လို့ဖြစ်တယ်။ဒီလိုဥဒ္ဓမရေးမိ။ဘယ်လိုကြောင့်ဖြစ်ပါလဲ။ဒါပြန်ခင်ဗျားတို့သနေတွေကဆိုလုံး။ဟောသင်္ခေတ္တကူလည်းသိသိပြီ။မတရားပြုံးနေတာရေးကူလားအပြုံးမှားလို့သူကြည့်အောင်သနေတွေကခင်ဗျားတို့ခိုင်းနေရ။မှန်ပါဗျာ။ဒီလိုလေမရဘူးသံဃာတွေကောနဲ့ခန္ဓာကြည့်မှရမယ်ခန္ဓာမကြည့်သေးသေးကာလပတ်လုံးချင်းခင်ဗျားတို့ကသိခြင်းတဲ့ပုဂ္ဂိုလ်နဲ့ဝိညာဉ်ဆံပြီးကျုံတဲ့ပုဂ္ဂိုလ်နဲ့ဒီနှစ်ယောက်ကလောကကြီးလေးရှိတယ်ဒီလိုကြည့်တယ်မရှိတော့ဘူးဆိုတော့တို့ဒီကြည့်ချင်ဘူးကြီးဘာလို့ဒီပါလဲမလုံးသေးတော့မှသံဃာတွေကောမရှိလို့မရှိလည်းမပြောက်ဘူးကွာရှင်းမလားသံဃာတွေကောမရှိလို့ဒီလေနဲ့ကျွန်တော်သုံးကြပုံမှာသုံးနံပုံဖြစ်တော့လဲအောင်ဘာလို့ဆိုရတဲ့ဆိုတော့ပေါ်ကြ။ဟုတ်ပါဘူး။ဒါပြန်ဘာမှရှိတယ်။ခန္ဓာ၈ချက်ရှင်သံဓေဋ္ဌိကသမ္မပတိတ္တဘောဆိုတဲ့ကိုယ်တိုင်ဖြစ်ရှိတဲ့ဉာဏ်ကလုံးဝမပါတော့ဘူး။ဒုက္ခသစ္စာဖြစ်နေတဲ့လူချင်းရဲ့ကလည်းသေသာသိခြင်းနဲ့ဒုက္ခသစ္စာတောင်းတာ။ဒုက္ခသစ္စာနဲ့ဝိညာဉ်ကမှကလည်းပြုံးပြီးကြတာငရိတ္တဒုက္ခသစ္စာကိုဒုက္ခသစ္စာခြင်းပြုတ်ဝိညာဉ်ကပြုံးလာတဲ့ဒုက္ခဒုက္ခခြင်းကိုပြုံးဟောရဒုက္ခဒုက္ခခြင်းကိုသိခြင်းမရှိတဲ့ဘုရားဘာခြင်းဘယ်လိုကြောင့်သိခြင်းလဲဒုက္ခဒုက္ခဒီလိုမျိုးရှိလေဥဒ္ဒံရှိသေးရှိပါရှိပါဥဒ္ဒံဘယ်ဆန္ဒတော့မှာဘယ်လိုချွေးင်းချက်ကြောင့်ဤကဲ့သို့အမှန်ကုန်နဲ့ကျုံ့ပါလေလောကကြီးရေမှန်းကုန်မှာတော့ဘိုးမရှိဘူး။မရှိတဲ့ပုဂ္ဂိုလ်ကသိခြင်းနဲ့ဘာသာဒုက္ခကိုဒုက္ခဒုက္ခမရှိချမ်းသာကိုသိနေတယ်။
ဖူးလာမရှိချမ်းသာကြတယ်မင်းပဲဆိုပေးတဲ့ဖူးပေးကုန်ပြီအဲ့ဒီချမ်းသာသူမကြည့်ဘူးမကြည့်တော့မရှိတဲ့ပုဂ္ဂိုလ်ကတော့ဒုက္ခကိုပါတယ်ဒုက္ခပါတယ်ဒါပြန်သူသံမံပတ္တိတရားမရှိဘူးဒါပါကြရှိတဲ့ပုဂ္ဂိုလ်ကတော့ဝန်ပြီးသေးတော့မယ်ဟုတ်ဆုံးတဖို့နေလို့ချမ်းနေရတဲ့အခြေကတောင်းဆုံးမျိုးနေအတုပရတိစရာမရဏဘုံနေချမ်းနေရတဲ့ဆိုပြုံးပြီးကြတာနေတာလေအင်းဒုက္ခလည်းပါပါခြင်းလားဒုက္ခဘုပ္ပကောဒုက္ခကဒုက္ခပါဘောလားဒီစကားနှလုံးမှာမသေးဘူးဘုရားမင်းရမသေးဘူးဒီစကားနှလုံးမှာအမှန်အမြဲကြီးတဲ့စကားလောကရမှာရှိကြကြလေဒီဉာဏ်နဲ့ဒီဉာဏ်ကလည်းရှိဒါမှမဟုတ်ပဲရှိတယ်ဒါနဲ့ဘုရှိတယ်နေသုံးမျက်စုလည်နေတယ်ဆိုတော့ယနေ့တရားမှာပေါ်ဟုတ်ပါရဲ့အဲ့ဒါဘာမရှိလို့ဘာမသိလို့ဘယ်ကောင်မသုံးသလို့ဆိုတာဖြင့်ခင်ဗျားတို့ယနေ့ပေါ်ပါဟုတ်ပါရဲ့သံသိရှိပေါ်တို့လို့ကောခန္ဓာကိုရှိဘူးဒါကလည်းသံမံပတ်ပြတယ်ပေါ်ကိုယ်တိုင်မြောင်ကြည့်လိုက်လို့ရှိရင်ဒါကဒုက္ခသစ္စာဒါကသမုဒယသစ္စာအခုငါသိတယ်ကမဂ္ဂသစ္စာလို့သူကသူသစ္စာများသိလာမယ်ဆိုလို့ရှိရင်ရှင်မရှိဓမ္မကလည်းအဲရှိတယ်ချမ်းသာတယ်ဆိုပြီးကြတာကျုပ်ရှိမှန်းကလည်းဝင်ကြီးလေမရှိရင်ကောင်းတယ်ဆိုတဲ့ဉာဏ်ပေါ်လာပေါ်ပြီဟုတ်ပါဘူးဒါတော့ပြန်သံတည်းဒီပေါ်ဖျက်ချက်ကိုလုပ်ပြီးကြတာခန္ဓာကြီးရမှာဖျက်ချက်ကိုလုပ်နေတဲ့အတွက်ဥဒ္ဒမ၅ပါးပေါ့ဟုတ်ပါဘူးသူ၂ချက်မှောက်တော့မှောက်ပြီဟုတ်ပါဘူးဒီနေ့တော့ကိုသိချင်တာလည်းသမျိုးဒုက္ခဒုက္ခချင်တာဟုတ်ပါဘူးရှိတဲ့ဘုကိုပြုံးတာဒုက္ခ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 တယ်လို့ပြောတယ်။ဟုတ်ပါဘူး။ဒီမှာနဲ့မဲမှာဘယ်အဖြစ်ရှင်냐။အဲဒါ။ဘယ်ဟာမှဖြစ်နေတာ။သမေရိကောလေးကြည့်လိုက်။ဟုတ်ပါဘူး။သမေရိကောလေးလက်ချက်ကြည့်လိုက်။ဟုတ်ပါဘူး။ဘာမှလို့ရှိရင်ဖြင့်အင်းဒုက္ခမရှိသမားကလည်းရှင်းကျင်တဲ့ဒုက္ခသေးလာမှာမဟုတ်ဘူး။ဟုတ်ပါဘူး။ရှင်းသမားကလည်းဒီတဲ့ရှင်းကျင်တဲ့ဒုက္ခသေးလာမှာမဟုတ်ဘူး။သေပါ။သေပါကိုယ်ပြောတဲ့စကားတွေကိုသိသိသိမြင်ရတော့မှလို့ဆိုလောကကြီးထဲမှာမပါတဲ့စကားတွေဒီကတည်းကဘယ်လိုမှလောကကြီးထဲခင်ဗျားတို့ပြောတဲ့စကားတွေဘယ်လုံးမှမပါဘူးသူကပါလေမပါဘူးနည်းသိထားတာကမရှိတဲ့ဘက်ကိုသိတယ်ရှိတဲ့ဘက်ကပြုံးတယ်ဒီနှလုံးမရှိအကြောင်းမှားလာလို့အမြဲတမ်းကလည်းလို့ဒီလိုကမဲ့ဒီကလာကျုပ်တို့ပြည်သူတွေနားလို့ဗျာကျုပ်ကညာလုံးဝမလိုက်ဘူး။ဆန္ဒဘုရားဗာသင်းနေတယ်။ဆန္ဒဘုရားရှင်းတယ်။ဟုတ်တယ်။ဒီလိုကောပြင်လာတယ်။ဝိညာဉ်တွေကမနဲ့ဆန္ဒတယ်။ဒါကိုကမသူကတော့ပြုံးပြီးဒီကလာနေတယ်။သူကတော့ပြင်းနေတယ်ပြုံးပြီးပါတယ်။ဒုက္ခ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 ဟောဒုက္ခကိုဒုက္ခဆန္ဒပြုံးတယ်ဒါပြန်မရှိလွဲရှိလွဲနှစ်ခုပဲရှင်းမရှိလွဲရှိလွဲဘုမရှင်းနေတော့လားတကယ်တက်လို့ပြောတာလားဖြစ်စဉ်ကြိုက်လားလဲတခါကျက်ခပေါ့အဲ့ဒါသစ္စာကိုဗန္ဓိတိပေါ်နေကိုယ်တိုင်မမြင်နဲ့ဆိုတခါလဲဒုက္ခသစ္စာကဒုက္ခသစ္စာဖြစ်ဒုက္ခသစ္စာကဒုက္ခသစ္စာဖြစ်ကဲဘောကြပေါ့ပါမရှိတဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာဒုက္ခသစ္စာပေါ့ရှိတဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာဒုက္ခသစ္စာဟမ်မလေးဒီလိုမျိုးပဲများသွားဆုံးချင်တယ်ဒီလိုများချင်တယ်ရှာရရမရရချင်းကိုရမကြီးဒီရှေ့မှောက်မှာဒီလိုမျိုးလာရောက်နေမယ်ဆိုလို့ချင်းဖြင့်ဒီလိုမျိုးဘာကြောင့်ပြောပွားလို့ကြောင့်နင်းထုတ်တယ်ထုတ်ဖို့လည်းထုတ်ဒီလိုမျိုးမင်းတို့ပေါ်ပြီပေါ်ပြီနော်အဲ့ဒါဘာချွင်းရဲ့ရှိလို့ဒီအမှန်တစ်ခုပေါ်လာပါလေနဲ့ခေတ္တ။မြေဒီပေါ်လာတယ်ပေါ့။မြေဒီဘုဒ္ဓ။ဘုဒ္ဓံဘုန်းတော်ဘုဒ္ဓံကလားသူကသံဃာကြီးကသံမံပတိကြပါကိုရမင်းကြီးဆိုတာတော့မကြည့်နေလို့ဒီအမှန်တစ်ခုတွေ့ရတာပဲ။ဟောရလား။ဟောပြီ။ဒီသံဃာကြီးဒီတရားကိုနားရတယ်။ဟော။လောကကြီးကဒီလိုပြုံးမှာတော့မရှိဘူး။ဒီလိုမျိုးကမျက်ကြည့်တယ်လေလူကြီး။ဒီလိုကြည့်တယ်။မဆွနိုင်ဘူးလား။ဆွနိုင်ပါဗျာ။ဆွနိုင်ရ။ဟာသူတို့ဒီရှင်းနဲ့ကူရမလို့ဘုရားရှင်ကိုယ်တော်မြတ်ကြီးရှာတယ်မှာ
်ဗန္ဓေစီပေါ်သွားတယ်မင်းတို့ကကိုယ်ခန္ဓာကြီးကိုကိုယ်တိုင်မြင်လို့ဆိုမှာအဲ့ဒီကျတော့သူကသက်တည်ဆောင်ပါလိမ့်မယ်မင်းတို့ရယ်ကိုပေါ်ပါလိမ့်မယ်ဆိုတော့ဒါကြောင့်ဗန္ဓေစီကိုဆလုံးမှာဥစ္စာမင်းများဖွတ်တယ်မြတ်မြတ်ဖွတ်တယ်မြတ်မြတ်ဖွတ်တယ်ဆိုတာဓမ္မတွေဘုံဘုံကြီးကြီးများသိတယ်ခိုင်းကြပြန်ဗန္ဓေစီပေါ်တော့ဉာဏ်သူ့ကိုခန္ဓာအမှန်မြင်တွေ့ကာလပါလို့ဒီလိုနဲ့ချက်ချင်းရောက်ပါမယ်ဒီဆရာကြီးဘယ်လိုနဲ့ချက်တာလဲရောက်ပါမယ်ဒီမှာဒီမှာအဲ့ဒါကြောင့်ညာတို့မနေ့ကပေါ့ဒီနေ့ကစပြီးသုံးချပါဆိုတော့တိုက်တွန်းရမှန်ပါလားဒီနေ့ကြောင့်တိုက်တွန်းရပါလိမ့်မယ်ဆိုမရှိဘူးလို့ရှိဘူးလို့ပြောမှန်ပါလားမှန်ပါလားမရှိဘူးလို့ရှိဘူးလို့ပြောလောကကဒီနှစ်ဖက်ရှိမြင်ရဖြစ်မရှိရင်ကလည်းဖြစ်ရှိရင်ကလည်းပြုံးဒီလိုမျိုးလားအဲ့ဒါဉာဏ်ဘုရားသာကရုံးကိုဥဒ္ဒနာငံမျိုးတော့မရှိရင်လည်းရှိဘယ်သာကရုံးမျိုးလဲသူသဘောကြသံသေးဒီကောင်နဲ့သက်သာကောင်မှန်မသိတာကြီးဘောကြဒါဖြင့်ဒီနေ့ညမှာသံသေးဒီကောင်တစ်လုံးခရင်းညတဲ့ဘုဒ္ဓံပြောတယ်လို့ဆိုတာဥဒ္ဒနာငံဒေသမှာဘာသာညာပြောရတဲ့ဘာသာကောင်ကျဲလာကျဲလာတယ်တဲ့သံဃိကောလောကကြီးမှာသံဃိကောမရှိသေးဘူးဘုရားအရင်ကြောက်ခုကြီးဘုရားဝိပ္ပန္နသာကြောက်ပါဘုပ္ပန္နသာဆိုတာမှန်ဘုရားအမှန်ကြောက်ခုကြီးဘုရားအရင်ကြောက်ခုကြီးအဲဒါဆိုဘုရားကြီးရုပ်သင်္ခေတကဘာတဲ့ကာလပတ်လုံးရှိဘူးလို့ရတာကသဗ္ဗိဒဉာဏ်နဲ့ဟောလိုက်တဲ့ဗန္ဓေတိကောမမနာလားဘုရားပြန်ဘုဒ္ဓဘုဒ္ဓပါဆရာဘုဒ္ဓနဲ့ဆိုတော့သာမန်တုံးနဲ့ပြင်းပြမှတ်တယ်ဉာဏ်ရှိပြီးချက်ဆံနိုင်တဲ့ဘုရားခင်ကရုဏာကြီးအလိုတော်အတော်တန်ကြီးတဲ့ပုဂ္ဂိုလ်မှာလူစားဘုဒ္ဓမနာမမနာဉာဏ်ရနေတဲ့ပုဂ္ဂိုလ်မှာမမတုံဖုံးတာဘုရားတော့သိပြီတပွဲဗန္ဓေတိကောတလုံးပိုင်ဒုက္ခကိုကျက်တယ်မမနာဘာလို့လဲ။ဟုတ်ပါပါ။အမေရိကန်တလုံးမှာပဲ။ဒုက္ခဝေချက်တယ်တဲ့။မမှန်ပါပြီတော်ကိုယ်တိုင်းမြင်ရမယ်ဆိုတော့ခင်ဗျားတို့ကကိုယ်တိုင်းမြင်တာမဟုတ်ဘူး။မရှိတဲ့ပုဂ္ဂိုလ်သေခြင်းနာကလည်း။ငောမရှိတဲ့သေခြင်းနာအတူများမရှိရင်သေတာဆုံးပြီလို့ပြောတဲ့ကြောင်း။မှန်ပါဘူး။ရှိတဲ့ပုဂ္ဂိုလ်ကလည်းရှိရင်လို့ရှိရင်လို့ရှိရင်ချမ်းသာတယ်လို့ဒီမျိုးပြောတယ်ကြောင်းမှုတွေလည်းကြုံနေ။မှန်ပါဘူး။ခင်ဗျားတို့ကလည်းဒီပေါ်လာဒီမျိုးမျိုးစားနားဆုံးနေ။တော်တာတန်ဆုံးတော့ပါ။ဒီသံဃာကြီးကဖူးတယ်။ဟုတ်ပါဘူးဗျာ။သိနေတာဟုတ်လား။သိနေပါဗျာ။ဒါကြောင့်ဘုရားသခင်ကိုယ်မြတ်ကြီးကမြတ်ဗုဒ္ဓလမ်းဆိုရင်မင်းကမဲ့တယ်။မင်းကပြောမှလိမ့်မယ်။သာမန်ပတ်စ်တာပေါ့လုပ်ပါလို့ဆိုလို့ဆိုတာဒိဋ္ဌာန်။တစ်ဖြည့်ချက်ဒီဒီချက်ပြီးဖြစ်တယ်။ဟုတ်ပါဘူး။တစ်ဖြည့်ချက်ဒီဒီချက်ပြီးအယူမြောက်တယ်။ဟုတ်ပါဘူး။ဝိရှင်းညာ။ဖြစ်ပါဘူး။ဒါကြောင့်ပယ်ရောက်မှအမှန်ဖြစ်မယ်။အမေရိကန်နဲ့ခံစားရမှမြင်ရင်တော့ရောက်ပါရှင်းလားဒါကြောင့်ခင်ဗျားတို့ကဒီမေဆိုင်တမေသမဏဂတံဒီမောင်သူရဲ့နေဆိုဒီဓမ္မတွေဒီကားလေဆိုလို့ရှိရင်ရှင်းနဲ့ခင်ဗျားတို့ကျေကျေကြီးအသုံးချရမယ်ဆိုလို့ရှိရင်ရှင်းအမေရိကန်သလုံးကြီးမင်းညာပြောတယ်ပြိတ္တမှုဘာပြအောင်လုပ်တယ်သူပဲဟုတ်ပါဘူးဒီနေ့ကနေရရှိတဲ့ဒုက္ခသစ္စာဖြစ်ဖြစ်ကိုသံသေးကွန်းနဲ့ကိုယ်တိုင်မြင်လိုက်။မြင်လိုက်လို့ရှင်မြင်ခြင်းကြောင့်ဩဇာလေးဖြစ်။မြင်ခြင်းကြောင့်မလိုခြင်းဆိုတော့သနာချုပ်။မြင်ခြင်းကြောင့်ဒါအနိစ္စအဖြစ်ပဲဒုက္ခသစ္စာအဖြစ်ပဲလို့သံသေးချသောကြောင့်ဒိဋ္ဌိလည်းဖြစ်။ဒါပရိစ္ဆေသမုပ္ပါဒ်ကစရရှိသေးတယ်။ဒါကြောင့်ဓမ္မရသိက္ခာရသိက္ခာရဖြင့်ဘုံဓမ္မကလည်းသနာဥပါဒံကောင်းတဲ့။မေသမားကဒေါသတောကပြိတိဘဝိသသင်္ခါရပဲဖြစ်။မှန်ပါဘူး။ဘယ်လိုပြတ်။ပြောက်ဘူးမပြတ်။မေသမားလည်းမပြတ်။မှန်ပါဘူး။ကျုံမှာပြတ်ပြတ်။ဒါကြောင့်ခင်ဗျားတို့ခင်ဗျားတွေကျုံမှာခင်ဗျားတွေမဲ့မှာဘုရားတွေကလည်းရှင်ရှင်ဆွေးနေတယ်။မှန်ပါဘူး။ဆွေးနေ။ဆွေးနေမှာပဲအပြင်းမှန်မှာမင်း။မှန်ပါဘူး။နှစ်တသမရာလုံးခင်ဗျားတို့ဘာနဲ့ဆုံးခဲ့တယ်မွေးတော့ကျုံတယ်မဲ့တယ်နေပြီးနေနေတယ်။မှန်ပါဘူး။ဒါကြောင့်အကျုံးမဲ့သတိမ်းတာဖြင့်သံသေးစီကိုစလုံးကိုကဲမဲ့ရမယ်ရှိ။မှန်ပါဗျာ
ဒီမှာကိုယ်သာသိအောင်ဘုရားလုပ်ပေးတယ်။ဘုရားကလည်းဘုရားလုပ်ပေးတယ်ဆိုတော့ပြောလာဘူးလား။ဟုတ်ပါဘူး။ဟောမိဒါဖြင့်သန္ဓေကြီးဆိုတာဖြင့်ဒီလိုရုံးမြေကျဒီဟာနဲ့နေတော့ကိုယ်ခံတာကိုယ်ရင်းနဲ့ညာနဲ့နေပါတော့မယ်လို့သူကတည်းကရှားစီနေတယ်ဆိုရင်ရှားလိုက်လို့ကိုယ်ရင်းနဲ့ညာရောဒိဋ္ဌာရမောပတ္တရမောဝိရိတရမောပရိယောကံရမောစိဏဝိရိတေသောဝိရိတရေသေပြီကွာဝိရိတကံကတော့ဗန္ဓယာမရှိတော့ဘူးကွာဝေသာရိတပတ်တော်တယ်အဲ့ဒီကျမ်းမှာသူရဲအပရပြေပြောတယ်တဘာရပုဂ္ဂိုလ်အခုမလိုတော့ဘူးဘာကြအဲ့ဒီတလုံးပိုင်နေရှင်သရဗုဒ္ဓီရဲ့လို့ခေါ်တယ်ဘုရားဘုရားဒီသန္ဓေကတလုံးပိုင်သရဗုဒ္ဓီရဲ့လို့ခေါ်တယ်ကြည့်လေသန္ဓေကဆိုတော့သန္ဓေကဆိုတာဒိဋ္ဌာမောဒိဋ္ဌာမောလည်းပတ္တကမောဖြစ်ရပြန်ဝိရိယကမောပြန်သုံးချက်ချက်ချင်းပရိယောကံကမောလည်းဒီကဘုရားညာဝင်ကြလို့လေသိနာဝိပုသိဆိုတယ်ဒီပိဋကတိကမကင်းဘူးဝိရိယကတံကတော့လေငါသမီးပြောတယ်ပါရယာသံဃာဗာဒီမဝင်တော့ဝေသာရိကပါတော့လေသန္ဓေကတော့တလုံးပါနေပြခင်ဗျားတို့ပြောတယ်ကျုပ်တလုံးမှမယူတော့ဘူးဆိုရင်ဘုရားဘုရားအမရေခင်ဗျားတို့ကဒါလေးဆက်သက်ရရသွားတော့ဘာမှဖုံးတယ်ဦးကျန်လေးမှန်ပါဗျာအနေကြီးဆိုသနေကြီးကိုယ်တော်ဦးတော်မကြီးတယ်များအပေါ့မှန်ပါဗျာငါရေရေမြန်မာမြန်ပါဗျာရွက်လိုက်ရရှိတာဘုရားအခုပဲကြတလုံးသနေကြီးကိုယ်တော်လုံးပိုင်တော့သောတာပန်ရှင်မှန်ပါဗျာမနုကြီးကတလုံးပိုင်မှန်ပါဗျာအဲ့တော့သောတာပန်ရှင်သန္ဓေကိုယ်တော်လုံးသူမြတ်ချက်ပြီသောတာပန်ဒီရှင်သန္ဓေကိုယ်တော်လုံးသာလုံးပြည့်ပြည့်လို့လို့ဖြစ်မလို့ရှင်းမလားရှင်းပါခဲရခြင်းဘုရင်ငါနဲ့မသေးလို့ရှားဒီစလုံးနဲ့ရတကံကုရမကြီးရလက်ပြင်းချင်းကဘာသိကာလပါလုံးဖြည့်ဆည်းမှုလို့ရတယ်ဉာဏ်တော်နဲ့ဒီစလုံးကဟေးသောတာပန်ရှင်ရှင်ရဲ့စလုံးဘုရားရတယ်လေမယွက်ကျော်ပါဘာမှပါဒီကနေ့ဒီပေါ်ပါဘာတော့တော့လေပုဂ္ဂိုလ်သတ္တဝါတွေမှာဒုက္ခဒုက္ခခြင်းတဲ့ပုဂ္ဂိုလ်ပါလေကျုံးမှာဒုက္ခဒုက္ခခြင်းတဲ့ပုဂ္ဂိုလ်မဲ့တယ်မှာသံဃာတွေမှာပြုတ်မဲ့လာတဲ့မိမပြုတ်ကြပါကုန်ပါဘာပါ့မိမပြုတ်ကြဆိုတာမပြုတ်မဲ့မှာဟုတ်ပါဘူးရှင်းတယ်ပါကျုံးတယ်ကကာမဒုက္ခဉာဏ်ကြီးရောကမဲရကအတ္တကိလေသာနေရောကမပြုံးမမဲ့တဲ့ရှိကရောက်ပါမှာလေလေဘုရင်မပရိပရယ်ရင်းနေဒီမှာဒုစက်ကြဟောထားတာဒါလေးကမှန်ပြီမဟုတ်ပါဘူးဒါလည်းအလေလန်းဟောတန်ခိတိကောဆိုတော့ဘာလဲမင်းတို့ပြုံးနေတဲ့စသိနေတယ်ကွာမသိပြုံးနေစသိနေမသိမဲ့ကိုလည်းစသိနေကိုယ်တိုင်းကမြန်လို့ဆိုတော့သူကရှုပ်နေတဲ့အခါတင်းမမဲ့ရင်လာတယ်နားသူကလည်းလာပေါ့လားပေါ့လေလမ်းကိုနည်းနည်းခေါ်လိုက်မယ်လို့မှတ်ထားပါပါရှင်ရှင်ပြည့်ပြီးသွားတာကြီးရုံးလိုက်လို့ကာမတုခံကာမဂုဏ်ခံစားရတယ်ပေါ့ပါဘုပ္ပကကာမဂုဏ်မခံစားရဘူးကိုယ်ကိုရှင်းအောင်ဆုံးရတာဖြစ်ပါဘုရားအတ္တကိမှာကိုယ်ကိုရှင်းတယ်အဲ့ဒါဘုဂ်ကိုညင်းတဲ့လမ်းဆင်းတဲ့ယုံနေတဲ့ကာမတုခဏိကကာမဂုဏ်ခံစားတဲ့လမ်းဘယ်လမ်းပေါ်ရမလဲမင်းမလို့ရတယ်မပြုံးမမြဲပဲနဲ့သစ္စာမြင်တဲ့ဗန္ဓိတိကောလမ်းကိုလိုက်ပါမဲ့ရရောရှိသေးရှိတော့ကျင်းပြရှိတော့မဲ့ပြမအယူမြောက်ဘူးမှန်ပါပါညံပါတယ်မဲ့ပြမအယူမြောက်အယူမြောက်ရဲ့ကံရရံမျိုးလုံးလူဖန်ရင်းကြရှိတယ်ဒီမျိုးတည်းရှိတယ်ဒီဖန်ရင်းကြမှာတမ်းမှန်ဒီညောက်ဖြစ်ရှိမှန်ပါမဲ့သမားရေပါပါအလဲသမားကမပါဘူးမပါဘူးမပါဘူးတိုင်းညာဖြင့်ဒီနေ့အလဲလန်းသံဃာ့ကိုဆိုတာတခါတည်းဟောလိုက်ပါလေအလဲလန်းတရားမှန်ပါဗျာဒါဖြင့်ဒီသံဃာ့ကိုလမ်းလို့ကိုရင်းငင်းနဲ့လမ်းလို့ဘုရားတရားဓမ္မတွေကအမှန်တိုင်းလိုက်ကြတော့မယ်လို့ဆိုလို့ရှိရင်ဖြင့်အလယ်လမ်းကသွားရင်နိဗ္ဗာန်ပဲရှိတယ်။ဘုရား။ဘုရား။ဓမ္မသုခံတွေကလမ်းကသွားလို့ရှိရင်သုတိရောက်။အတ္တကိလေသာကလမ်းကသွားလို့ရှိရင်ဘယ်ရောက်။
ဲတော့မှနိဗ္ဗာန်မရောက်ဘူး။ဒါဖြင့်သံဃိတိကိုဆိုတဲ့ဘုရားဟောတော်မူတဲ့ပါဠိတော်ဒီ။ဒေသံပြ။ဒေသံပြ။ဓမ္မတိကူးနော်။ဖြစ်နေတဲ့ဥဒ္ဒနာကြီးကိုထူလိုက်တာ။ထူ။အလေလမ်းပြန်။ဒီအလေလမ်းရလို့ကပြည့်။မရဘူးဘောကမ္မတုကံကံလားတခါလေးလိုက်တခါလေးပုဂ္ဂိုလ်နှင်းတဲ့အတ္တကိမခံလမ်းလိုက်လိုက်ဒီလမ်းကချော်ဖက်နေတာပဲအလေလမ်းကိုပဲသမန်ကြီးတို့ရောက်ကိုမရောက်ဘူးပြန်ခန္ဓာကိုယ်ကိုယ်ဉာဏ်ကြည့်ဆိုတဲ့အလေလမ်းမရောက်ဘူးဝေဉာဏ်ကြည့်လိုက်ချင်းဒုက္ခသိဒုက္ခသိမှန်ဖြစ်တယ်ဘုရားငါ့ကံကဘယ်လမ်းလဲအလေလမ်းဒါကြောင့်တဏှိတွေကိုအလေလမ်းလို့ပြောနေဘောကြတော့ရင်းကြည့်ပါလားဆိုတော့ယနေ့တရားမှာပြင်ဒီကတည်းကကောင်းကောင်းပေါ့ဟုတ်ပါပါဒီနေ့မှာဟောတော်မူတယ်ဘယ်နဲ့ပြောတယ်အနေနဲ့ကောဘယ်လမ်းအလေလမ်းပြင်းတာလို့ဒီကသူတုံးလို့လည်းရှိလို့မရဟုတ်ပါမဲ့ရင်လည်းကိုယ်မမြင်ဘူးမဲ့ရင်လည်းဒုက္ခတက်ကြတယ်ပြင်းနေတော့ကောကွာလဲမပြင်းဘူးဘူးကဲသာမန်ပဋိတ္တဘောဆိုလို့ဆိုရင်ဘယ်လိုလုပ်ကဟောမင်းပြင်းချကသွားရမှာပါ။မှန်ပါဗျာ။ရင်းမိဗျာ။ဘယ်ကကြောကြ။ဆိုတော့ရှင်းသွား။ရှင်းသွားပြီတဲ့။အဲ့ဒါမနေ့ကတော့ဇလုံးပါ။ခုနာရတဲ့တရား။သိပြီလို့တရား။မှန်ပါဗျာ။သစ္စာဥမ္မာပါ။မှန်ပါဗျာ။သစ္စာဥမ္မာပါ။ဘောပါရအာရကိမတန်ရောကာမတုခံကြနေရတယ်။ဆိုတော့ဒီထဲမှာသွမ်းတော်တဲ့ဒိဋ္ဌိပြန်ရ။ဘုန်းတော်ဒီလိုပြန်ရောက်တာပဲဆိုတော့ဒါကြောင့်ဘုရားရှင်ကိုယ်တော်ကြီးကဘာတဲ့ငါတရားတော်ကြီးကျင့်တဲ့ပုဂ္ဂိုလ်တို့တည်းကျင့်မှာလေပေါ့ကျေတဲ့ပုဂ္ဂိုလ်တို့တည်းကျင့်မှာလေအဲ့ဒါကတော့ဖြင့်သုံးမှတ်တွင်တဲ့ပုဂ္ဂိုလ်ကမှီးတယ်ဆက်ကျင်တော့ဖြင့်ငါတရားမလို့ဘူးကျင့်ဒါကြောင့်ခဲခုချက်ပြီးပြောလိုက်တော့ဟောသံဃိတိကောဟာဒေလမ်းပါလေဒေလမ်းပါဘုရားပဲကျင့်နေတယ်မဲလမ်းဘောဘောဘုရားကိုခန္ဓာအရှိကိုဗာနေလေးကောဒီကညာနဲ့အသိနဲ့ kait သွားတော့ကိုကျုံးနေမှာမဲလမ်းဘာဘာမှားတယ်လေတဲ့ဘောလို့လို့ဆိုတော့မက်ကင်ပေါ်လာဒီပြေခန္ဓာကိုကဗာနေလေးကောမဲဆိုတော့သူဘယ်လမ်းရောက်လဲလမ်းလမ်းရောက်ဟုတ်တို့မှာသိရှိရင်မကုသလို့ကြည့်ရဒါကြောင့်မင်းညာကညာလို့ပြစ်တင်လိုက်။သူကမင်းကြီးတော့သူကမောင်လို့တော်ဆူးတယ်လို့။တော်ဆူးလင်းကြီးလို့။ဒါရက်။ဒါရက်။အဲ့ဒါကဖျက်စစ်ကိုယ်။လင်းကြီးလည်း။ဒါကဒီလိုဟောရတာ။တမန်ပတ်စ်တယ်ဗျ။တမန်ကိုယ်တိုင်ပတ်စ်တယ်ဗျ။ခန္ဓာဉာဏ်ကြီး။ဒါတော့ဘယ်ကတော့ဆေးဟော။ညာလို့။ဒီလိုပဲ။ဒါပြန်အနာမပြောက်ပါဘူးစိတ်ကသံဃာနာမပြောက်ဘူး။သံဃာမှာဥပိ္ပန္နပဲသိပိ္ပန္နလေ။ပြောက်ပြောက်ဖြစ်လို့ရှိ။ခြေသုံးလွင်ဘယ်လိုဆိုလဲ။ခြေသုံးလွင်တယ်လို့လို့သေတိချာချာမှတ်ပါ။ဉာဏ်ကြီးကရာထူးနာရ။နာရပြီအသေးအခုမရှိတော့ဘူး။သေတ္တချာ။အဲဒါဖြင့်သံဃာတိကောဆိုတော့အလေလမ်းပဲ။ဒါဖြင့်အလေလမ်းဖြင့်ဒုက္ခလေ။ဟုတ်ပါဘူး။သမေရချက်လေလမ်းဖြင့်သိလေရမယ်အလင်းနာမှာနိဗ္ဗာန်ရောက်မှာဘုရားငံရခဏပြောခဲ့တယ်မေလမ်းကလည်းအပယ်သွားကျင်းနာကသူဒီဒုက္ခသစ္စာရမရတော့ဘယ်မှာမကောင်းတဲ့ဥဒ္ဒမုံကအလင်းနာမှာလက်ပြီးညောင်းလေလမ်းမရနောက်ကတည်းကရှင်လေလမ်းညာလေလို့လေလို့မရဘူးကိုယ်ရင်းလေလမ်းရဘာသာဘုရင်မမြင်သေးဘူးဘုခန္ဓာထဲမှာဘုက္ခသစ္စာတွေရှိနေတယ်ဘုရားကတော့ဥဒ္ဒပစ္စေသင်္ခါရနောက်ဆုံးကျဒုက္ခခန္ဓာပါအခုဒုက္ခသစ္စာပြောလိုက်အဲ့ဒါကျသူကငရံဝေဒနာပေါ်လဲဒုက္ခသစ္စာလို့မရှိဘူးသနာပေါ်ဒုက္ခသစ္စာမရှိဘူးဥပါဒံပေါ်ဒုက္ခသစ္စာဘုရားကဒုက္ခခန္ဓာသာပြောတယ်ကငါဟောတာကဥဒ္ဒကသာသောကပရိဒေဝသုံးဒုက္ခသစ္စာကြီးဘုံဟုတ်ပါဘူးဘာလဲကျတော့သံဃိတိကောနဲ့မကြည့်နေတော့ဘူးသူရိပရိသတ်ကဘုရားရှင်းပြသွားမှာမြင်ဘ
မြင်နေမြင်လားသနေကြီးပြောလို့ဆိုလို့ရမရပါဘူးသနေကြီးပြောဆိုလို့မရတော့ခင်ဗျားတို့ဒီအလဲလမ်းဖို့ဘယ်တော့မှမရောက်ဘူးဘုရားဘုရားကဲမြင်ရပါမရောက်သနေရီကောမှမမကုန်ဘူးဟုတ်လားသနေရီကောဆရာကခင်ဗျားတို့ကရုပ်ဖို့ဖတ်ဖို့အန္တရာယ်ကင်းဖို့ဒီကလုံးကြီးသွားတယ်ဝိတ်ကြီးလာဘယ်လိုသမီးဘာဖြစ်လို့ကြာဝိတ်ကြီးလာဘာဖြစ်လို့ကမှာနောက်ကရကဓမ္မတွေသနေရီကောဘာဖြစ်လို့ကြာသောဆဲလုံဆိုလို့ရှိရင်အခုကျားသမားကလည်းသင်လို့သောဆဲလုံမှာပြောင်းမယ်ဆိုတာသိတယ်သောဆဲလုံမှာလည်းအလေလမ်းနေပြီ။အဲဒါဖြင့်ဒီသမီးကိုဒီအလေလမ်းကိုရောက်ပါပြီ။ဟာအလေလမ်းကိုရင်းမြောင်ဆိုတော့မြင်ကြရလို့ကြပါတော့ဆိုတဲ့စကားစလုံးကတောင်းတောင်းဖို့အချိန်ရောက်ပါဘူး။ဟုတ်ကဲ့။အဲရှင်းရှင်းနဲ့ပဲဘုရားကဟောပါတော့။မြတ်ခန္ဓာကြီးကဒုက္ခသစ္စာကြီးကအဲ့ဒီဒုက္ခသစ္စာကြီးကခဏခဏဒုက္ခတွေပြတယ်အဲ့ဒီဒုက္ခတွေပြတာဘုရုပြတာလေဦးနှုတ်မေးလို့ချင်းရှင်နဲ့သံဃိတိကောသမားကိုပြတယ်တပတ်တော့ကိုတော့မပြဘူးသံဃိတိကောသမားတော့ပြတာအဲ့တော့သူပြတယ်အေးဒီလာခဲ့ပါပတ်ပတ်ရှုမှဒုက္ခသစ္စာကိုလည်းရှုသူကမခေါ်ဘူးဟုတ်ပါဘူးခဏရဲ့လေဟုတ်ပါခဏဝေငါကိုတင်ညာကိုအဲတုံးတုံးတုံးဖြစ်တဲ့ကူတွေကဖြင့်မခေါ်ဘူးလားဟုတ်ပါဘူးအဲ့တော့သူခေါ်ရကိုဂိုင်းသူကတော့ပြန်ခေါ်ပြီကိုကဒီနေ့ပြောသူသနာနဲ့မတော်ဘူးရောဂါနဲ့မတော်ဘူးဘွားကပြန်အောင်မှာမင်းပါပါဘုရားမပြန်ရဘူးပြန်ရဘူးဘွားကပြန်အောင်မှာဟုတ်ပါဘူးငါကရတယ်ဆိုတော့ဝင်သားခေါ်ရောက်ရှင်တဲ့တဏ္ဍာနဲ့လည်းဒါကမှတ်ခံကြရလမ်းရောက်ပြန်ဟုတ်ပါဘူးရှင်းတယ်ရတာကိုသွားဖြောက်လိုက်တဲ့အခါကျတော့ရောက်ရှင်တဲ့တဏှာခိုင်းဆိုတော့ဘယ်လမ်းရောက်ကမ္မတ္တခဏကလမ်းရောက်ရရလုံးနာတယ်ဆိုပြီးကာလဒီခါလေးပွတ်ချေပြလိုက်တဲ့အခါကျတော့ကိုယ်ခန္ဓာရှင်းအောင်လို့ဆိုဟုတ်ပါဘူးအတက်ကလည်းတပည့်ကြအလိုက်မတက်ပြန်လဲသိုးပြန်အတူသင်ရပါတော့မသိရခဲ့အတူကိုသင်ရတော့သေချာသိကြည့်တော့မှတကယ်သင်ရတယ်ဒီကောင်မကြီးတော့အဲ့လေမင်းဆောက်ဆက်နေနေပြီနေပြီဦးနေလည်းနေနေပြီဆိုကြပါအဲ့ဒါကမှတဏှာနဲ့ဒေါသနဲ့သာလိုက်တတ်တယ်သံဃိတိကောဆိုရင်ညာညာမလိုက်ကြမလိုက်တတ်တော့ဘာဖြစ်နေလဲတဏှာနဲ့လိုက်တော့တဏှာဥပါဒံကံသွားတော့ဒါသာနေတဲ့ဒေါသဒုက္ခပရိဒုက္ခအဝိဇ္ဇာတခါတော့ပဲသွားလို့အဲ့တော့ငါတို့ကဓမ္မဒုက္ခနိက္ခန်လိုက်တဲ့ခံလိုက်တဲ့ဘိဗတိဘောခေါ်လာတယ်။ဘာမင်းကများတယ်ဓမ္မဒုက္ခနိက္ခန်နိယောကနဲ့လိုက်လိုက်။ဒါကြတဲ့အတ္တကိလေသာလိုက်လိုက်တယ်ဆိုတော့အလိုက်ကလည်းသူတော့လွတ်တယ်။မလွတ်ဘူး။လွတ်ပါပြီ။ဒါကြပြန်ဘုန်းကြီးကဓမ္မရှင်မှာသံဃိတိကိုခေါ်ပြန်တော့လေအလိုက်မတက်တဲ့နဲ့ခေါ်လင်းဟုတ်ပါဘူး။ဒါနည်းကိုကလက်ရမှာကိုအလဲမတတ်တာနဲ့လေခင်ဗျားတို့အိပတိကိုခေါ်တဲ့ဥစ္စာကိုချော်လင်းမှုနဲ့ပဲသွားကြည့်မှာ။အလဲမတတ်။ဟုတ်ပါဘူး။ရှင်းမလား။ရှင်း။ဒါနည်းကိုကောဘုတ်ကိုဒါနည်းကိုကကိုရင်မြန်လိုက်ပါလို့ခေါ်ထားတဲ့ဥစ္စာအိပတိကိုကလည်းချုပ်ကိုလာမရှိပါလို့ခေါ်နေတဲ့ဥစ္စာကိုခင်ဗျားတို့အလဲမတတ်လို့လေအဲ့ငါအလယ်လမ်းမရောက်ပါဘူးမရောက်ပါဘူးဘယ်လမ်းဘယ်အရှိဘယ်ကျင်းကမ္မသုခဏိကလမ်းနဲ့လိုက်လိုက်တမျိုးအတ္တကိလေသာလမ်းနဲ့လိုက်လိုက်တမျိုးဆိုတော့အလိုက်ကလည်းဝဲကုန်ဒါကဖြင့်ဇဘုညက်တဲ့ပြေလိုက်မှာတော့လိုက်မှာတဲ့ပြေအဲ့ဒါဒီလိုဟေးဒေါသနဲ့လည်းမလိုက်လောဘနဲ့လည်းမလိုက်ဒီဘက်ကြီးကိုခေါ်ရတယ်နော်မင်းနဲ့လိုက်ကြည့်ဘောလားဘောလားမင်းနဲ့လိုက်ကြည့်ဘယ်နဲ့မင်းနဲ့လိုက်ရနမချော်လဲမှာလေသူကကြည့်ဘာဖြစ်လဲဒီလိုလိုက်လိုက်တာမှာခဏကကြာဘူးထောက်ခံတဲ့အိပ်ပဲပေါ့ပေါ်တော်ကြီး
ဘုရားဘုရားနိစ္စနဲ့ဒုက္ခသစ္စာနဲ့မဂ္ဂသစ္စာပေါ့လားဘုရားနိစ္စနဲ့ဒုက္ခသစ္စာနဲ့မဂ္ဂသစ္စာပေါ့လားဘုရားနိစ္စနဲ့ဒုက္ခသစ္စာနဲ့မဂ္ဂသစ္စာပေါ့လားဘုရားနိစ္စနဲ့ဒုက္ခသစ္စာနဲ့မဂ္ဂသစ္စာပေါ့လားဘုရားနိစ္စနဲ့ဒုက္ခသစ္စာနဲ့မဂ္ဂသစ္စာပေါ့လားဘုရားနိစ္စနဲ့ဒုက္ခသစ္စာနဲ့မဂ္ဂသစ္စာပေါ့လားဘုရားနိစ္စနဲ့ဒုက္ခသစ္စာနဲ့မ
ဗန္ဓိတိကောမလိုက်မိမှာခင်ဗျားလေးအကြည့်ဆုံးလို့ရတယ်မှန်ပါဗျာဗန္ဓိတိကောမလိုက်မိတယ်အကြည့်ဆုံးလို့ရဘာလို့လဲဆိုတော့မလိုက်မိဘူးဆိုရင်မေ့လို့မှန်ပါဗျာတရိပ်လေလို့မှန်ပါတရိပ်လေတင်မေ့တယ်ဆိုတာအဝိဇ္ဇာမှန်ပါဒါကြောင့်ဝိဇ္ဇာဖြစ်တဲ့သင်္ခါရမှန်ရောက်မှန်ပါမရောက်ဘူးလားရောက်ပါဒါကြောင့်ဒကာရမတွေအတွက်သိရင်ရတယ်ကဗန္ဓိတိကောသရိပ္ပတိကောကလည်းဘယ်လိုမှမခေါ်မရှိသို့သော်ဗန္ဓိတိကောဆိုပြီးဉာဏ်နဲ့မလိုက်ပါခင်ဗျားတို့ပြီးဆုံးဖြစ်တင်တယ်လို့မှတ်ပါဘုရားပြီးဆုံးဖြစ်တင်တယ်တွေ့ပါတယ်ဣဗ္ဗတိကောခွာရဘူးဗန္ဓိတိကောမလိုက်ဘူးငိတ်ကောမလိုက်ရင်ဘာဆိုကြမလဲပြီးဆုံးမဖြစ်တင်တယ်ဆိုသေးပါဘူးဒါကြောင့်ခန္ဓာထဲမှာဝေဒနာ၃ပါးရှိတယ်ဝေဒနာ၃ပါးလုံးခေါ်တယ်ဘယ်မှာနိုင်ငံလဲဉာဏ်နဲ့လက်တကချလိုက်ခြင်းပဲမြတ်တရားဖုံးတော်အိဘောသူကောကပဲအင်းကျုပ်ခေါ်လဲခေါ်လဲရောက်လဲပြောက်ပါလေဒါကြောင့်ကျုပ်ခေါ်တာလဲခင်ဗျားတို့သိတဲ့အတိုင်းပါပဲသိနေရတာလဲသူမွေးတာလဲခင်ဗျားတို့သိတဲ့အတိုင်းပါပဲကျုပ်သေးတာလဲခင်ဗျားတို့သိတဲ့အတိုင်းပါပဲသူကသက်တယ်ခင်ဗျာအိဘတိကောကသက်တယ်နော်အဲ့ဒါသက်တယ်ခင်ဗျာသံမိတိကောကဟောသုမြအနတ္တတောက်ပြတဲ့အနေစာသိရင်သိရတဲ့ကျင်းတော်ကဒုက္ခဒီသူဆုံးပြတဲ့ဖြာခင်တဲ့ပြင်နေတဲ့ဣတ္တမမအေသောမိအေသောမိအတ္တဆိုတဲ့ဓာတဝံဣတ္တံဤခေါ်ရတရားသည်ဣတ္တောဟံငါသည်နာသမိမဖြစ်ဘူးဒါနာဖို့ဖြစ်ငါဖို့လို့ပြသွားတယ်ဟုတ်သွားသွားပြီဣသောမိအတ္တဣတ္တံမမဣသောမိဣသောဤတရားသည်ဟံငါသည်နာသမိမဖြစ်ဘူးငါမဖြစ်တော့ဘူးမင်းငါပြင်မယ်ခေါ်ပြီးပြက်ပြီဧသောမေအတ္တမြေငိုင်းအတ္တဆိုရသောလူပါသောကိုယ်အတ္တဒီနာဟုတ်တိမဖြစ်ပါဘူးဆိုတော့ဧဝတိကိုခေါ်ရကိုယ်သာလိုက်မယ်ဆိုရင်ခင်ဗျားတို့သဏ္ဍာန်မနဒိဋ္ဌိသတ္တတဲ့မဲ့ပေါ့ဟုတ်ပါကြ။ဟုတ်ပါကြ။သဏ္ဍာန်မနဒိဋ္ဌိသတ္တတဲ့မဲ့ပေါ့ဟုတ်ပါဘူး။ဟာအလိုက်တဲ့နော်ခင်ဗျားတို့ဒူဒူပဲပြောပါမယ်တဲ့။ဘုရားဆိုရင်မနဲ့ရပါဘူး။အလိုက်တဲ့ဘာကြ။ရပါမနေ့အားဆိုရင်ရပါဘာဘယ်လိုမှရပါလိုက်တယ်လိုက်တယ်အလိုက်တယ်မရပါဘူးရှင်းကြပါရှင်းပါအဲဒီကဒီနေ့ဒီနေ့သိညာပါ